ဒီကသူရင်တို့ကတော့တန်ပြားနဲ့လှုပ်တာ။အဲဒီကကြမူအခုမူလောင်းပြီးတော့အဲ့လိုလှုပ်လိုက်တာ။ပုံစံလုံးနဲ့အရန်တက်နေတဲ့အခါကျတော့အမားတို့တော့လက်မကျန်ဘူး။ဒီကလေးတွေအတွက်အဆင်ပြေအောင်လို့အမားကရောင်းပေးလိုက်တာဆိုရှိတယ်။မျက်မကျန်အောင်အဲ့လိုက်။အရင်နှစ်တည်းကတော့မျက်တယ်။ထောက်မှာဆိုတော့စုကနေဝယ်သွားတယ်။2000ဆိုလောက်ဝယ်သွားတယ်။3000ကျော်ဝယ်သွားတယ်။ဒီနေ့ကအကုန်လုံးစီးပွားပြက်နေတဲ့အခါကျတော့အမားတို့လည်းပါဇက်ကမခေါ်ရဲဘူး။အရင်ကဆိုလို့ရှိရင်ပေါက်တဲ့1100ပေးလို့ရှိရင်မိုင်းတို့ဒီမှာ2000ရောင်းလို့ရတယ်။ဒီနေ့ကတော့ပေါက်တဲ့1100ပေးရင်တော့မိုင်းတို့1500ပဲရောင်းတယ်။မားလို့ပဲရှိတယ်။ဟုတ်တယ်။အခု1200ထောက်တော့1400ရောင်းသွားတယ်။နောက်ကအောက်ကဘဝလေးပါတယ်။ညမှုပညာတိတ်ခေါ်တာမဟုတ်အဲလက်ရှိလူရမရှိတော့ဘူး။တော်တော်များများမရှိဘူး။လုံးတဲ့ကျွန်တော်လုံးတဲ့55နှစ်ဆိုပြက်ကြည့်။အဲလူရလုံးကနေ80လောက်ကရှိတဲ့လူကရှိမရှိလို့မရှိတော့ဘူး။မရှိတာများတယ်။သူကရှိပြီးမလုံးနိုင်တော့ဘူး။အိုးရိုးရအပြည့်ကိုဆက်ထိန်းနေဖို့ကျွန်တော်ယူမောင်ကဖီလူတာကြီးနဲ့ကိုဆက်ထိမိပါလေ။မျိုးဆက်ပေါ့နော်။မျိုးဆက်ကဆက်လုံးကကောင်းတယ်။ဂျမှုပညာလုံကလည်းရှင်းတာပါလေ။ဟိုကိုကျူသားကျူသားတော့ရပါလေ你弄啊做路线马路路啊那个路子马里要马里要靠路的因为啊你弄啊让我们搞那个开车那里啊什么味道过来路干面来的开车了那里啊你弄啊做路线啊中标路马路啊路不着路马路拉远了啊我啊路没味道的开车了马路米达子真来的外面路的米达子外路的路子我们靠了马路啊